မြန်မာစကားကောင်းတွေနဲ့တခြားဆေးဝင်စားစရာအစီအစဉ်တွေကိုအခမဲ့ပြသပေးမှာမို့အောင်သီရီအန်တာတိန်းမန့်ချန်နယ်ကို Subscribe ကိုရမယ်ကွာဆန်းတွေကိုလုံးလုံးပါလည်းလို့ပြောပြထားရတာဒီလောက်ကမလုံးမဖြစ်လို့ပါမြူရာဒီနေ့သူသားတဲ့စင်ဝင်နေကြလာလေ ကိုယ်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 
ဒီနေ့စီစဉ်မှာကိုရဲမပါနိုင်တော့ဘူးသူနားနေဆုံးလူကမြို့ပါပဲပေါ့ကိုလူတွေတပွဲလုံးလေးဝင်ဖတ်ထုတ်ကြရမယ်ပြီးလို့ရှိရင်စီးဘူးတန်းပြီးတော့ဆက်လုပ်ဒါကြောင့်ဆိုင်ကုန်ရစိတ်နာရှဖြစ်သွားရင်မလားကိုဘာဖြစ်ပါ့မို့ညို့တာကိုတူတယ်မဟုတ်ဆိုရင်ထမနေပါလေဒါဆိုကိုရနေခဲ့တော့နော်နေနေကြမှာလားဟုတ်တယ်ကျွန်တော်ကျွန်တော်သမီးတင်ပြသွားတဲ့အချက်လက်ကိုကြည့်မယ်ဆိုရင်သူတို့ကုမ္ပဏီဟာကျွန်တော်တို့ကုမ္ပဏီနဲ့လက်တွဲဖို့90ရာခိုင်နှုန်းပေးကြတယ်အဲ့ဒီတော့ကျွန်တော်တို့အနေနဲ့
ကျက်ပြတ်သားဆုံးပြတ်ချက်ချတာလို့ပြောတာဒါကြောင့်တူးချင်းစီရဲ့အမြင်များကိုသင်ပြဖို့ဟုတ်ကဲ့ကျွန်တော်ရေလုံးဆွေးနွေးပြပြီဒီကိစ္စကတော့ဒီလိုမြင်လာမှာပဲကြီးမယ်ဟုတ်ကဲ့ဆရာသူပြောရတယ်ကျွန်တော်ပြောတာမတူးလေပြီးရင်လည်းဓာတ်ပုံနေကိစ္စလက်မှတ်ထိုးဖို့ရှိသေးတယ် ไม่ได้หนาไว้บลาได้มั้ยครับโอเคครับตัวนี้มานี่เสียสังเลยอย่าไปได้ไม่ได้มั้ยใช่ไม่ได้เอาโอเคเดี๋ยวเราก็ไปไหนดีครับโอเคครับไปเลยป่ะครับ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 
်ကျွန်တော်တို့ကုမ္ပဏီနိနာမယ်ကိစ္စဆိုရင်တော့ကျွန်တော်ပြောရမှာပဲနိနာမယ်ဆိုတာလည်းခိုက်တယ်အဲ့ဒါကြောင့်ကိုကျွန်တော်သဘောမတူတာဒီ9နှစ်ကိုဘာဖြစ်လို့ရှော့ပေးရပါလဲအခုလေကျွန်တော်တို့ကုမ္ပဏီကကိုယ့်အကူရက်တည်နေတာပဲအောင်မြင်နေတာပဲဟာဒါနဲ့တခုစဉ်းစားရမှာနိုင်ငံကုမ္ပဏီကတန်းလန်းတာဆိုတော့ကျွန်တော်အဓိကထားလေအဲ့ဒါကျွန်တော်တို့ပြည်ရဲ့ကုမ္ပဏီတခုအတွက်ဆိုရင်ကျွန်တော်တို့ရှော့ပေးရတာကိစ္စမရှိဘူးအခုကနိုင်ငံကုမ္ပဏီခုဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်အရှုံးမပေးချင်တာဒါဆိုကျမဟိုမှာဆွေးနွေးခဲ့တဲ့ကိစ္စဘယ်လိုလုပ်ရမလဲ။ဒါကတော့ခင်ဗျားတို့ရဲ့သဘောနဲ့ဆွေးနွေးခဲ့တာပဲ။ကျမဒီကုမ္ပဏီကဒုတိယဥက္ကဋ္ဌတယ်မဟုတ်ဘူးလား။ကျွန်တော်ပြောတာမားတယ်ဘူးထင်တယ်ကုမ္ပဏီကိစ္စနဲ့ပတ်သက်ပြီးမင်းပြောမှတ်နေဒါပေမဲ့မင်းမိမကိုမင်းပြောတဲ့လေတာကတော့မှားတယ်ဘူးဘူးတာဖြစ်တယ်လို့မကျင်နေဘူးဆိုရင်ကျွန်တော်တို့ကထွက်ရဘေးဥက္ကဋ္ဌဖြစ်တယ်ငါကအဲ့ဒါခွင့်မပြုဘူးပေါ့ဒီမဲ့မောင်ရဲ့ဒီကုမ္ပဏီကတို့တူတူကတက်ပွဲပြီးတီထောင်ခဲ့ကြတာပါကောမင်းငုံကသမက်တယောက်အနေနဲ့ပြောနေတာမဟုတ်ဘူးနော်လုတ်ပေါ်ကင်ဘက်တယောက်အနေနဲ့ပြောနေတယ်ဆိုတာမင်းနားလည်တယ်မဟုတ်ဟာကျွန်တော်နားလည်ပါလေကျွန်တော်စေတနာကလေးမထောက်ထင်ကျွန်တော်လေးနည်းနည်းမှာပါအဲ့ဒီဒေါသတွေကြောင့်မင်းတို့ချင်းမပြေမလည်ဖြစ်နေကြတာမင်းတို့ရင်ပြည်လေအောင်မညှိနှိုင်းကြတော့ဘူးလား
ကျွန်တော်တို့ကွာရှင်းလက်မှတ်ထိုးဖို့ကြိုးစားတာအကောင်းဆုံးအထင်ပါတယ်အဲ့ဒါတွေတော့ဘာမှမပြောလို့တော့ပါဘူးဒါပေမဲ့တို့ကိုမနေပါမင်းမရှိရင်မဖြစ်ဘူးဆိုတော့မင်းမမေ့ပါ ကိုရဲမရဲ့ကံဝေးချက်ကိုအတည်ပြုဖို့အားလို့တဘောတူလိုက်ပါလေကိုစလို့ဂျင်နာလေနိုင်ငံခြားကုမ္ပဏီဆိုပြီးတော့ပုံမတွေ့မိဘူးပါဒါလည်းကိုလို့ကုမ္ပဏီနဲ့တောင်မှဆိုလို့ကိုပြောရတာအကြောင်းလည်းပြရဒီကုမ္ပဏီမှာကိုရဲမရှိရင်မဖြစ်ဘူးလို့ပြောခဲ့တာဒါကပြောပြပြောတာပါလောကမှာမရှိလို့မဖြစ်ဘူးဆိုတာ လုံးဝမရှိပါဘူးရှင်တို့လက်ထကြသေးဘူးလားကိုတို့တရားဝင်မကွာရှင်းရသေးတယ်ကျမတို့လမ်းခွဲခဲ့တာနှစ်ယောက်ကြုံနေပြီဒါပေမဲ့သူက ကျမပြန်ပါလို့ပြရမယ်။မိသားစုကုမ္ပဏီဆိုတဲ့ကုန်သိက္ခာကိုထိလိုက်တော့မှာ။ဦးကအရန်ဆိုရင်းနေတယ်။လူသိချင်ချင်မဖြစ်စေချင်ဘူးလို့ကိုကိုတောင်းပန်ထားတယ်လေ။အဲဒီတော့နှလုံးသားရဲ့ဆုံးဖြတ်ချက်ဆိုတာစာချုပ်စာတမ်းတွေပို့ပြီးခိုင်ပါလေလို့ကျမကနားလည်ထား ဒီလိုလက်ထက်ကြမှာစဉ်းစားတော့နေအခုလို ပါရာကြည်နူရှင်မြူးစရာကောင်းတဲ့အချိန်လေးမှာအားလုံးအတွက်မင်္ဂလာသတင်းလေးတစ်ခုကိုကျွန်တော်ပေးပြရစီကျွန်တော်တို့ရဲ့ထက်ဆောက်လို့ရေးကုမ္ပဏီမှာဒါရိုက်တာအဖွဲ့ဝင်လည်းဖြစ်ကျွန်တော်သမီးဖြစ်တဲ့ဟောရီကသူစားထက်နေကျွန်တော်တို့ကုမ္ပဏီမှာအားထားရဆုံးဖြစ်တဲ့အထွေထွေမန်နေဂျာမောင်ရဲမင်းတို့လာမဲ့သတင်းကြွလာမှာလက်ထပ်ပေးစားတော့မယ်ဆိုတဲ့မင်္ဂလာသတင်းပါပဲ ကျွန်တော်တို့ရဲ့ထက်ဆောက်လို့ရေးကုမ္ပဏီဟာနောက်ဆိုရင်မိသားစုအတွင်းနဲ့စီစီလုံလုံညီညီညွတ်ညွတ်တွေ့ကြရတာပါ။ဒီကထပ်ဒီနော်။ဘယ်လိုလဲ။လုံထပ်တူရမယ်တိလား။ ကောင်းတယ်အမေ။ဇာတိရဲ့ခင်ပေါ်ထိကုပ်ကြီးရဲ့အဆုရှယံဝင်တရား။ဒီမဲ့ထစ်စုကောင်းလား။ဟုတ်ကဲ့လေ။သူမိမနာမည်ပေးတဲ့တော်ပြင်းစံမလို့ဆောက်ပါ။ဟုတ်ကဲ့။ကိုယ်မိတောင်းထားတဲ့ကတ္တရောက်လေးကဒီနေ့ရမှဖြစ်မှာလား။
ဟုတ်တယ်ဒီညမှာပြီးခီထားချက်တော့ဘာဖြစ်လဲဟိုစောကအိမ်မှာကြံနေတယ်လေညနေတက်ခုဝင်တာရှိတော့ဟိုရပါတယ်သူဒီကပြန်ကြံအေးဝင်ပြီးယူလိုက်ပါမယ်ဘယ်ညမှာထားလဲအခန်းထဲမှာနေခုပေါ်မှာခဏလေးဖတ်ထားတယ်ဟိုတော့မကိစ္စတွေရေးကြည့်လို့လားရည်ကြီးတယ်ဆိုပါတော့ဒီညနေကုမမနဲ့တင်လာရှိတယ်ဒီမှာရေဒီလိုမရမ်းပြန်မနေဒီလိုရေးစင်းနားချက်ဟမ်မောင်မောင်နားလို့မရသေးဘူးလေကိုမြင့်စွန်နဲ့ချင်းသားသေးရမလားကဲသွားမောင်ညီသွားချိုးသွားအားမချိုးတော့ပါဘူးနောက်တော့ပါဘွာချင်းနေတာကိုပြီးမှလည်းဟာဘာမောင်ညီချိုးလိုက်ကွာအာဟမ်ချိုးဘယ်မှာသွားလဲဤတဲ့ချိုးချိုးဘာလဲမောင်ကပြောနာလားဘယ်လိုလုပ်ပါ့မလားဟမ်ဟမ်好封了你好看你的毛我就给你封了你啊 Hello 你在这吧嗯哦可不能了哦好给哦可是我妈妈呢哦对这妈妈都是对着你了呢但是谁来的那是妈妈可不可以来给你呢 OK 对着封了妈妈来几样呢ဟုတ်တယ်။စင်ကွယ်အဲ့တဲ့ဒီရှင်းစားကလေးမှရောက်နေလို့လေ။အတူခုသွားမယ်။ဟာထက်ကလား။မနေ့ကမှပါလို့ရဘူးလား။မရဘူးလေမောင်ရဲ့။အဲ့တဲ့ကမြေခါစပြန်ကြတော့မှာ။ဘာလဲအဲ့တဲ့ကလည်းမနေ့၄နိုင်ထားပြန်ပါလား။ဟမ်။ဟာမောင်အဲ့လိုကတိကတည်းကမပြောပါနဲ့ကွာ။ဘာလဲသူကမှမကျေနပ်ဘူးလား။ဒီချိန်ကဒုညရဲ့လှုပ်လှုပ်ခွင့်ချိန်လေးဒါကိုယ်ပဲအချိန်လေးလေ။ထက်ကထဲလိုကိစ္စတွေမောင်ကိုပြီးဦးစားမပေးနိုင်တော့ဘူး။မောင်ရယ်ကွာခြင်ကြပါလေဒါလုတ်ကိစ္စလေအေးလုတ်ကိစ္စတခြားလူတွေတွေ့လို့လို့မရတော့ဘူးဟမ်ဟဲ့ကိုမမောင်လာပြောနေတာဟုတ်တယ်အဲ့လူရယ်ပြောဆိုဆက်ဆံမှုကိုသဘောမကျဘူးလို့မောင်ခဏခါပြောရအောင်သူကလုတ်ကိစ္စမှမပြတ်သေးပဲမောင်အဲ့တော့သဘောထားမသေးသေးဘူးဩ
မင်းနဲ့မှအဲ့လိုပြောတယ်ပေါ့ဟုတ်လားဟုတ်ကျမကမင်းနဲ့မှလည်းပြောတယ်ဘယ်လိုပြောပါလဲကျမမတက်ဘူးမင်းမှလည်းငါမတက်တယ်ဘာမင်းမှလုပ်ပဲကိုရှိနေတယ်မင်းမတက်တယ်လည်းငါမှပြောပဲကိုရှိတာပေါ့ကွာဒါဆန်းလားဟုတ်ကျမတို့ဒီနေ့ပြန်ဆန်းနေပါပဲမင်းရဲ့တို့ထင်ပေါ့မင်းမေးကြလို့ပါ့။ငါလည်းငါ့ငါတော့ရင်ကြောင်သွားမယ်ဒါပဲ毛爷们要你的，我这得帮你收了，没听到？别太忙。今天晚上都在聊那个到底对你不应该吧？都要被抓了。都，顾某某那是有抓的。一瓜。မင်းတို့နှစ်ယောက်နဲ့ငါလည်းမျက်နှာချင်းဆိုင်ထပ်ဆုံလိုက်ကြရင်ကောင်းမတင်နဲ့မလို့တော့ပါဘူးကျွန်တော်တို့သုံးကြိမ်တည်းဆွေးနွေးကြကြပြီးပြီပဲမင်းတို့ရင်ညှိမရလို့လမ်းခွဲကြမယ်ဆိုတာတော့ငါသားလို့မရပါဘူးဒါပေမဲ့တရင်ဝင်ကွာရှင်းပြီးရင်ကုမ္ပဏီကြပါထွက်မယ်ဆိုတာတော့အိမ်တော်ကြီးကိစ္စနဲ့မပတ်သက်ဘူးတင်ဟုတ်တယ်ပါလေကျွန်တော်ဇနီးဟောင်းရဲ့ကုမ္ပဏီမှာအလုပ်လုပ်နေရမယ်ဆိုရင်ကျွန်တော်ဘယ်လို့မှစိတ်လွတ်လပ်မှာမဟုတ်ပါဘူးဒီကုမ္ပဏီကသူစားထက်ရဲ့ကုမ္ပဏီမဟုတ်ပါဘူးကွာကောင်းထက်ရဲ့ကုမ္ပဏီပါသူစားထက်ကဒုတိယဥက္ကဋ္ဌလေအဲ့ဒါကခဏပါသူနိုင်ငံညာသွားရမယ်ဆိုတာမင်းမသိသေးဘူးလားဗျာအဲ့ဒါကျွန်တော်လုံးဝမသိဘူးအေးမင်းတို့ရင်လူသိရှင်ကြကွာရှင်းမှုမလိုပါဘူးလို့ငါပြောတာအဲ့လားတုံးကို तू ဟိုမှာကုမ္ပဏီကိုယ်စားလှယ်အဖြစ်နဲ့သွားနေပါလားအဲ့ဒီကမင်းတို့ရင်ဘလို့လို့ဝေးကွာသွားတော့မှာလေငါသမီးငါနားမှာမရှိတော့တဲ့အခါမင်းပဲဒီကုမ္ပဏီကိုပူဆောင်စီရှင်မယ်မင်းဟာငါသမီးဆိုပေမဲ့ตาရင်လို့အားထားတယ်ဆိုတာမင်းအသိဆုံးပါကွာသမီးနဲ့မင်းရဲ့ကိစ္စဟာလဲမင်းတို့ရဲ့ပုဂ္ဂလိကကိစ္စဖြစ်နေတဲ့ကြောင့်ငါဘာမှမပြုတ်ခဲ့ဘူးအတတ်နိုင်ဆုံးစိစပ်ပေးခဲ့တယ်ဒါပေမဲ့မင်းတို့နှစ်ယောက်စလုံးခေါင်းမခဲ့ကြလို့ငါလက်လျှော့ခဲ့ရတယ်ငါအနေနဲ့သမက်တယောက်ကိုအဆုံးရှုံးခံနိုင်ပြီမဲ့စိတ်အချရာဆုံးလူယုံတယောက်ကိုတော့အဆုံးရှုံးမခံနိုင်ဘူးကွာငါဟာဒီကုမ္ပဏီကြီးပေါ်မှာဘလောက်တန်ရုံးစင်ရှိတယ်ဆိုတော့မင်းအသိဆုံးပါနောက်ဆုံးကုမ္ပဏီပြောမယ်ငါအလုပ်ကိုငါသမီးနဲ့ငါပူချစ်တယ်နောက်ပြီးဒီအလုပ်မှာမင်းမရှိမှဖြစ်တယ်အဲ့ဒါကိုမင်းစဉ်းစားပေးပါအင်္ဂလန်နားလိုက်အောင်ပဲBye.
ก็มวยเนี่ยคลีเดียวกูพูดให้มันปิ๊ดสุดได้มั้ยเนี่ยดูไปแล้วมันมวยอ๋อแล้วสู้กูอ่ะตาตะมี้โหลจินน่ะโหเมนลงอะไรดิซ่องไอ้ตัวบ่ล่ะมามองดูแล้วแท็กแกล่ะดูโหลจินดูล่ะตาตะมี้โหลจินดูล่ะโอเคงาเมมมาเดียวโหลจินน่ะแท้มีตาสู้กูอ่ะกูไปโหลจินลงเปล่านี่จ้ะกว่ามองโหลจินน่ะมันไปไหนกูโหลจินน่ะแท้มีตาสู้กูอ่ะกูไปโหลจินลงเปล่านี่จ้ะกว่าเออจม้าบ่มาจม้าลงอ่ะโหลบ่มายิงจ้ะ จะมาบอกมาจะมาเล่าอะไรหรือเปล่ามายิงเอ้าคุณมาผมของในเล่มชักเองแกนี่อะไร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 นี่อะไ
ကိုကခုချက်ချင်းကိုလက်ထချင်တာခုချက်ချင်းတော့လက်ထချင်တယ်ခုချက်ချင်းတော့မကွာရှင်းချင်ဘူးညို့လေကွာအဲကြောင့်ကိုခဏခဏရှင်းပြပေးတယ်ကိုဘာအကြောင်းမှမရှိပါဘူးဘိုးရဲ့ကနာတကူပဲဘိုးရဲ့ကိုရဲ့ကြည့်သူရှင်လေကိုဒီဘွားရောက်တော့မိတော်ပြောင်းပေးခဲ့တဲ့ကြည့်သူရှင်ဒါကြောင့်ကိုရဲ့ပြောတော့သူသာထက်နိုင်ငံညာပြန်လာရင်ကွာရှင်းနေမှထူးစားအောင်လို့ဆက်ဟုတ်တယ်ဒီတော့မှအဲဒီအကြောင်းတွေကိ
Kolam lucin. Turun ini belu cawan ni mah, sebab itu betul cina. Kau ni mewah ni dijaga balik, kau pandai cina kau.
ทำไมกูใจดีไม่เปียตาไหนเลยกูซึ้งซ่าเลยจ้ะกูก็ไม่ได้เปียเลยตัวหนูเองแต่ถ้าบ้าจ้ามันเบาอยู่นั่นเลยไหมตัวบ้าไอ้เจ้าหนูเปียหนาวเฮ้ยไปดูเลยเหมือนในนกตาเลยจ้าแล้วจริงๆเลยไม่เล่าเลยทำไมใจกูโอเคทำไมใจเองอ๋อมาพาไปก่อนว่าจะมาทำให้หลุดจากนั้นได้ยังไงก็ ที่ช่วยหนูไว้ทำมาบ้างเขาที่หนูเรียนมาได้ยังไม่พอเดี๋ยวเอาละมาให้ดูก็สั่งไปดีด้วยนะสั่งไปดีอะไรก็ได้ชิมอะไรตีจ้าวอะไรชิมดูสิแต่ไม่คิดว่าน้องจะตายใช่ตีเยอะกว่าชิมอะไรตีจ้าวใช่เราไปทำอะไรชิมอะไรก็ไม่รู้จ้าวตั้งไปชิมอะไรตั้งไปอย่างยังไงอะไรสุดจะตั้งไว้ก่อนเลย นั่นนี่จะมาต้องทำไปเหรอต้องทำไปเชียร์จะมาไม่ยังไม่ได้ใจใครหรือเปล่าใช่ไหมมาเนี่ยจะโน้ตดีแล้วสวยแล้วตีหัวทำไมไม่ได้จะมาน้องจ่าต้องไปแล้ว ชวนทายมันนะเชี่ยจะมาช่วยเราบ่าวยาจะน่าช่วยมาปีนี้เราคนละบาทหรือเปล่าจะเลิกบ่าว ใช่ไหมเชื่อจะมาเนี่ยดูเลยมาพิลูกจะมาเลยพิซซี่ที่คุณย่าจะมีสิไม่ให้เอาชูนัดดิทำดีขนาดไหนตอนนี้โอ้ดีอะจะมาทำให้คิดว่าเนี่ยมาคิดว่ามีจะโน้ตดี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 ด
ใช่ใช่มาเอาเงินมือเลยใส่เส้นเลยอีเดียเป็นมาดูเกลือเลยส่วนเส้นซานี่นะเนื้อเข็มเนื้อมีเข็มเนื้อมีอะไรเข็มเนื้อมีอะไรฮ่าฮู้บีเอ้าจีบอะไรแม่เจ้ามาใส่เส้นมาเข็มเนื้อมีส่วนอะไรเดียเดียเดียมาละอะไรนั่นเราเยอะตีนอย่างโอ้เข็มเนื้อมีจะใส่จะมีอะไรพักผู้เด็ก Thank you.
ကိုရမင်းလားမန္တလေးတွင်ဟိုတယ်ကပိစတမလို့စီရောက်လာတယ်ခွင့်ပွဲလားဟုတ်တယ်တမလို့ကုန်ပြီကျွန်တော်တက်စီတဲ့အဆောက်အဦဖြစ်နေတော့ဒီပြန်ရှေ့ကလည်းစီချင်နေလားဘယ်တော့သွားမှာလဲကျွန်တော်တပိခါပါလို့စီရင်ထားကြတယ်အဲကိုရမင်းတခါလိုက်နေမှာလေအင်းလေဒါအလုပ်ကိစ္စပဲသွားမှာပေါ့ဒါပေမဲ့ကျွန်တော်ကောင်းတဲ့ကျွန်တော်ပဲလက်ခံ ကိုရင်းလေးပြောပါရှင်ကတမတခုနေကျင်လို့ရှင်နဲ့ခင်ဗျားလည်းမထပ်ဖြစ်သေးတာတမကြောင့်လားအင်းအဲ့ဒါလေအကြောင်းတစ်ချက်နဲ့ပါပါတယ်ကောင်းပြီဒါဆိုလည်းတမတို့ခုခရီးပြန်ရောက်ရင်ကွာရှင်ဘုရင်မထိုးကြတာပေါ့ ဟုတ်တယ်အဲ့ဒီဟိုတယ်ကကိုကိုရိုင်ပုံစံထုတ်ပြီးတော့ကိုကိုရိုင်စောက်ထားတာလေအဲ့ဒီဟိုတယ်ပုံစံကိုကြည့်ပြီးတော့ကိုရုကိုမင်းတို့အလုပ်တွေအများကြီးရလာတယ်ကိုရိုင်ပုံစံထုတ်ထားတဲ့ဟိုတယ်ကိုကိုရိုင်သွားဖွင့်ပေးရမယ်ဆိုတော့အဲ့လိုသွားကြရင်သူစားထဲရောက်ပါမှာလားပါမယ်သူစားထဲလည်းပါမယ်သူ့အဖေလည်းပါမယ် ကိုရဲ့အတူဘာဖြစ်လို့သူစားထက်နဲ့ပေးမတွေ့ရလဲမျိုးရလဲကွာသူနဲ့တွေ့တော့ဘာကြောင့်ထူမှာလဲဘာပဲဖြစ်ဖြစ်လေဦးရဲမင်းနောက်ထပ်လက်ထပ်ယူမဲ့မိမတယောက်အနေနဲ့သူစားထက်ကိုမျက်နှာချင်းဆိုင်ကြည့်ခြင်းနဲ့ ဒီကနေ့ဒီလိုဖြစ်တာပါအဲ့ဒီဒီရေကိုကိုရေရောက်ကြလို့နားမနေနိုင်ဘူးမျိုးမင်းကြီးချင်းရမယ်တရားကိုရေဒီလိုမျိုးနဲ့
ကိုကမေးရမှာပေါ့မင်းဒီလိုရွေချက်တခုနဲ့ရောက်လာတာပေါ့ဟမ်ဟုတ်တယ်သူစားထက်နေဆုံးရမယ်ဆိုရင်သိနေအဲ့ဒါမင်းကကိုသိကောင်မကြည့်တော့သိခါကျမအငယ်အနောင်လားကျမလူတိမခံရရဲ့မိမလားကျမဘယ်လိုနေရာမှာထားရလဲယူမင်းနဲ့ကိုနေရာတရားဝင်လက်မထားသေးဘူးလေအခုချိန်မှာအများကြီးအမိမှာကိုနဲ့သူစားထက်နေရလက်မရပဲ အဲ့လိုအချိန်မျိုးမှာမင်းရောက်လာတော့ကိုယ်အနေနဲ့ကကိုယ်ရင်ရှင်းပတ်ဝန်ကျန်လူတွေကကျမတက်ဖို့ပြီးအရေးကြီးတယ်ဒီလိုပြောတာလားဒီကူနားလဲပဲဒီလူမေးလို့မလို့မလို့ဘယ်လိုမလဲတော့ဘူးနားကောင်မလဲတော့ ကျတို့စိတ်ဝင်စားနေမလားစိတ်ဝင်စားနေအခုမင်းတို့သားတယ်တဘောကြရဲ့ဟလားတဘောကြကိုမင်းကိုဖက်တက်ချင်ကိုရဲ့ဦးတို့နားလဲပါတယ်ကိုရဲ့နဲ့ပတ်သက်ပြီးတော့သိချင်တာတစ်ခုရှိတယ်
သူသာချက်နဲ့ကိုရဲနဲ့ဘာဖြစ်လို့လမ်းခွဲခဲ့ကြလဲဆိုတာဆိုရင်ဘာဖြစ်လို့ခုတိလက်မမထိုးကြသေးရလဲအဓိကတော့ဥကောင်းတက်ပဲသူကကိုယ့်ရဲ့ကြည့်လို့ရှင်တယောက်ဖြစ်တယ်လို့ကိုယ့်ဒီဘဝရအောင်ပြုတောင်းပေးရတဲ့သူဖြစ်တယ်သူကလူသိရှင်တယ်ဖြစ်စေချင်ပြီးတော့ကိုယ့်ကိုယ်ရဲ့ခွဲထုတ်မှားစေချင်ကိုယ်ကိုယ်ရဲ့လည်းဒီကုမ္ပဏီပေါ်မှာတာဝန်ဆောင်ဖြစ်နေတယ်ကိုယ်လူတွေခွဲထုတ်တော့မယ်ဆိုရင်တော့ဒီကုမ္ပဏီဖြစ်စီမောက်အားလုံးအဆွေကြအဓိကအလုပ်ကြောင့်ဆိုပါတော့ရှင်တို့တော့ကိုယ့်အလုပ်ကြောင့်အပြစ်မသားဖြစ်ခဲ့တာအခုတော့အချစ်ကြောင့်ပြက်သားရတော့မှာအချစ်ကြောင့်ဟလာဟုတ်တယ်မျိုးကိုချစ်တယ်မျိုးကိုလက်ထပ်ဖို့အတွက်ဘယ်လိုပြေဝင်ပေါ်ဆင်းနေတာတည့်ရဝင်တေးဝင်ပါရှင်ပြရမယ်ဟုတ်လားဟုတ်တယ်ကိုရိုနာတေးဝင်ပါရှင်လက်မှတ်ထိုးချိန်တယ်မထင်ဘူးရှေ့ဘက်ကတေးကြပြီဆိုပါတော့မင်းဘက်ကမတေးကြလို့လားရှင်ကျမနဲ့ပြက်ပြက်တတဖြစ်ချင်တာလားအမဟောနောက်တရားနဲ့တွဲချင်တာအမတိုင်းပြောရင်တော့အခုစလုံးပဲမိကလေးနမယာဘသူတဲ့လဲခင်မျိုးမြင်းနဲ့အခုပြန်လောကရရပါသူကစာရေးကောင်းနေရှင်ပြတောင်းဆိုလာတော့လေကျမပြန်နိုင်လို့ရမှာမင်းတို့ဘာလို့ကုရင်မဟုတ်သေးဘူးလေ။ဦးမင်းကိုယ်နဲ့ပြောပြရမှာပေါ့။ဖြစ်ဖြစ်သဘောထားတော့ကျမတောင်းမှမယူနိုင်ဘူး။အဲ့ဒါတော့ရှေ့ပေါ်မှာလည်းတည်တာပဲ။ဖြစ်ဖြစ်သဘောထားဆိုတော့ထဲမတွေ့လည်းရတာပဲ။ဘာလို့မဟုတ်သေးဘူးလေ။ဒုနည်းလုံးရဲ့ဆန္ဒဆိုရင်တော့ဦးတော့ကန့်ကွက်မှာပေါ့ပေါ့။မမတို့နှစ်ယောက်စလုံးရဲ့ဆန္ဒဟုတ်လားဟုတ်တယ်အဲ့ဒီတမနိုင်ငံကြီးအပြတ်လိုက်ဒီကိစ္စအပြတ်ဖြစ်ကြတာပေါ့ခုလောက်ရှိတယ်တော့ခုချိန်ထိရှစ်ဆန္ဒတစ်ခုပဲရှိတယ်ဖြစ်စေရှုံးပြီဖြစ်စေတပွဲလေးနဲ့ထသွားလို့မကောင်းဘူးပေါ့။ဘာဖြစ်လို့လဲဆိုတော့ကိုကစပြီးကစားမိပြီ။မင်းကတားနေတာမဟုတ်ဘူးနော်။စဉ်းစားဖို့ပြောပြ
တို့တွေရဲ့အိမ်အောင်ရေးဟာတို့ဘဝတွေနဲ့တည့်ရက်သက်ဆိုင်နေအဲ့ဒါအဓိကချက်တို့ကုမ္ပဏီကြီးဟာတို့မိသားစုကုမ္ပဏီကြီးအနေနဲ့ခိုင်ခိုင်မာမာရပ်တည်လာခဲ့ကြတာဒီမိသားစုကြီးပြိုကွဲသွားပြီဆိုရင်တို့ကုမ္ပဏီကြီးပါပြိုကွဲသွားတော့မှာဒီလုံကအောင်မြင်တိုးတက်ကြီးပွားအောင်ဘလောက်ကြိုးစားခဲ့ရလဲဆိုတာမင်းလည်းအသိပဲအခုအောင်မြင်လာတော့မှမင်းတို့နှစ်ယောက်ရဲ့ညှိနှိုင်းမရမှုကြောင့်ပျက်စီးသွားရပဲဆိုရင်တခုတော့ဦးမေးတယ်မင်းမင်းရဲ့ဆီလူကတ်ထားကြတာဟုတ်ကဲ့
哦，对嘛，哦，对那嘛，啥来别那嘛事了没有？你过来叫我，啥来公司呗？哦 ，OK， 哦，那为了，这里父母别那嘛啥路样了没得？哎，啥来公司叫我路线，新郎娘娘啥路程序呗？哎嘛，阳光风啥路样？哦，好呗，继续呗呢。OK。不过，老了木老苦点，把修吧。好吧，我那里把老老老了木乌扎皮，哦，我那把老的，这里没毛修，都这样老的。哎，把文件他妈这里没人老没啥，我是啊，看哪里的？哎，有米嘛？你叫哪个？木了，啊？不打我呀。几位明星那个啷么地方呀？啊，好个，我们看明明比较爱交皮了，没？没看明明着，带个幺么子去呢？
你要对了，但是旅游跟那嘛，咱们新疆就西藏对。OK， 西路线，哎，咱们新疆那边的这个小吃对比一下的。好，西边的，哎，朋友们那个。牛，牛是有果果拉那边，果也没打住呢。牛呢，果也那么没被乱说呢的。这个人家老古民打住不嘛？古台湾的西边没牛果，被罗马快罗没咬。牛也记得呀，果也那么没在西边时间呢。牛也牛呢，古被罗马没罗没咬。牛也在那里，古被那么的打龙，没在西边时间的牛。他讲牛果来他们。有那个来这边，他打龙都入内没？哦，过年不打比牛，看啥个你也对，过大妈妈的牛耶，过困了喏，牛是有过过拉那边，过大妈妈说的，哦嘞，你来山那来老说，牛是有过腰边，啊山那来没有过，山那有牛是有腰过拉开没？喏，过面都毛边拉开没？喏牛，牛现在那边哦，过看多少呢？今天牛那过年，第二用这边来买土没？喏牛喏，没那牛，现在那边上来喏。牛哥哥，哪里呢？就你呢？牛是有哥拉那边，哪没有呢？牛是有哥面头拉没？都吃点牛肉，先吃点呗。台湾呢？牛是有哥拉那边，台湾哪没有？呀！好比这个呢猫路呢给兄弟路啊撒看啦路啊没呢那给我们那里天气别光里啊这里都没有啦哎我们把米们来那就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 哎，八百多万没丢过，老几代用的。嘿，我妈家里这几年忙了的，都差吧呗。
ยังไม่เสียพงหน่อยท่านเนี่ยเอเซนชื่ออะไรตัวอะไรโอ้มาฉันรู้สาวรู้ไม่ได้ไม่ได้หรอกยูยูสิโกกูลานี่กูยังมีตาซุ่มเลยมิวเน่กูยังมาเนี่ยหลงสวยนี่เลย แต่แค่นั้นจะเราคุยแต่ตัวมาคุยแต่ว่าไม่ใช่เลยยูคุยยูมาคุยรู้ไหมยูเอ็ดจีเนี่ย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 ยูเอ็ดจีเนี่
နေ့နဲ့စနေနိုင်လို့ဆိုရင်မျိုးစီကိုပူကြောက်ပြီ။အစနိုင်ဘူးကွာ။စနေနိုင်ယူမျိုးစီရောက်ကိုလာခဲ့။နော်။အမြန်ဆုံးမောင်းပြီးလာခဲ့မယ်။နော်မျိုး။မျိုးအစင်းနဲ့လုပ်ပြီးတော့ကို့အခန်းထဲမဆောင်။ဒီနေ့ပဲမျိုးနဲ့ကိုနဲ့အယောင်နဲ့ပြတ်မှတ်။နော်မျိုးနော်။အဲ့ဒါနော်မျိုး။စနေနိုင်မဆောင်။မျိုးကို။မျိုးစီကိုလာတယ်။နော်မျိုးနော်။မျိုးစီကိုအနေဆုံးလာ။တစ်ချက်တည်းမျိုးရင်းစစ်တာ။ဒါမှတော့မျိုး။မျိုးစီကိုလာနေပြီ။ဒါမှတော့မျိုး။ဘုရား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 ဘ
Hello, tak kau ni apa lah sih? Oh, kau yang ni dia mesti ada yang bila sih? ကိုသူကလည်းဟိုလိုတော့ဆက်နေတယ်မင်းတို့ဖြစ်ခဲ့ပါတယ်ဒါပေမဲ့လက်တွဲဘူးဆိုတာငါတို့တော့ဟိရအောင်တို့မျိုးရှင်ပြီကိုကလည်းကိုယ်ကတကယ်ကောက်ဆင်းရဖို့ပြစမှာဘယ်လိုနေကြတာပါအကြောင်းလဲဒါဟာမမြင်ရတဲ့တန်ရုံးစဉ်လို့ Thank you.
lâu chờ tới anh. Chị ta chờ tôi đi. Thank you.